ဒါမဲ့သတင်းပတ်မှာဆိုရင်ပရီးမီးယားလိပြိုင်ပွဲကြီးပြန်လည်စတင်တော့မှာဖြစ်ပါတယ်။အပြောင်းအရွှေ့ကာလအတွင်းမှာအသင်းတိုင်းဟာအင်အားတောင့်တင်းစီဖို့ကစားသမားတွေခေါ်ယူအားပြည့်မှုတွေလည်းပြုလုပ်နေပါတယ်။အသင်းတွေရဲ့အားပြည့်မှုအရလာမယ့်ပရီးမီးယားလိပြိုင်ပွဲဟာရင်ခုန်စိတ်လှုပ်ရှားစရာကောင်းနေတယ်လို့ခြေစွမ်းပြလာနိုင်ပွဲရှိတဲ့ကစားသမားတွေကိုလည်းစောင့်ကြည့်ရဖို့ရှိနေပါတယ်။ဒီတစ်ပတ်စံတော်ချိန်ရဲ့အားကစားရည်ဝန်းအစီအစဉ်မှာတော့ယခုနှစ်ပရီးမီးယားလိပြိုင်ပွဲမှာအဓိကစောင့်ကြည့်ရဖို့ရှိနေတဲ့ကွင်းလယ်ကစားသမားတွေကိုကောက်နှုတ်ဖော်ပြလိုက်ပါတယ်။ပထမဆုံးဖော်ပြပေးမယ့်ကစားသမားကတော့ချက်စီအသင်းကဂျော်ဂျင်ဟိုပဲဖြစ်ပါတယ်။ပြောင်းရွှေ့ကာလအတွင်းမှာနာပိုလီကနေချက်စီကိုပြောင်းလာခဲ့သူဖြစ်ပြီးနီးပြဆာရီလက်အောက်မှာကစားခဲ့ဘူးတဲ့အတွေ့အကြုံရှိသူဖြစ်ပါတယ်။ဂျော်ဂျင်ဟိုဟာချက်စီကွင်းလယ်ပိုင်းမှာကန်တီနဲ့အတူတွဲဖက်ပြီးရှေ့တန်းနဲ့ကွင်းလယ်ကိုချိတ်ဆက်ကစားမဲ့သူလည်းဖြစ်ပါတယ်။သူဟာချက်စီအသင်းမှာအဓိကအခန်းကဏ္ဍကနေပါဝင်လာပွဲရှိနေပြီးဖြတ်တင်ပိုးတွေနဲ့ထောက်ပံ့ပေးနိုင်ပွဲရှိနေပါတယ်။ဒုတိယကစားသမားကတော့ဝဆန်းအသင်းရဲ့ကွင်းလယ်လူဝီရှန်ယားဖြစ်ပါတယ်။ဝီရှန်ယားဟာပြောင်းရွှေ့ကာလအတွင်းမှာအာဆင်နယ်မှဝဆန်းအသင်းကိုပြောင်းခဲ့သူဖြစ်ရာဝဆန်းအသင်းမှာတိကျသေးကြတဲ့ဖန်တီးမှုတွေလုပ်ဖို့စိတ်အားတက်တန်နေပါတယ်။ဝီရှန်ယားဟာတိုက်စစ်အာသင်နဲ့ကွင်းလယ်ကစားသမားပုံစံမျိုးနဲ့ကစားပွဲရှိနေပြီးပွဲအချိန်ကိုထိန်းညှိပေးမဲ့ကစားသမားလည်းဖြစ်ပါတယ်။သူဟာဒဏ်ရာမကြာခဏရတတ်တာကြောင့်သူ့ရဲ့ကြံ့ခိုင်မှုဘိုင်းကစိုးရင်စရာရှိနေပြီးကြံ့ခိုင်မှုသာပြည့်နေမယ်ဆိုရင်ကွင်းလယ်ဘိုင်းမှာခြေစွမ်းပြကစားနိုင်မဲ့သူဖြစ်လာပွဲရှိနေပါတယ်။တတိယမြောက်ကစားသမားကတော့အစင်နယ်ကွင်းလယ်လူတော်ရန်ယာပဲဖြစ်ပါတယ်။တော်ရန်ယာဟာအခုအပြောင်းရွှေ့ကာလအတွင်းမှာပက်စကာရာအသင်းကနေအာဆင်နယ်အသင်းကိုပြောင်းလာခဲ့သူဖြစ်ပါတယ်။တော်ရန်ယာဟာကွင်းလယ်ကန်စစ်ပိုင်းမာကျောစွာကစားနိုင်စွမ်းရှိသူဖြစ်ပါတယ်။တော်ရန်ယာဟာဘောလုံးအလေခေါက်ပိုင်းကောင်းမွန်ပေမဲ့မြင့်ဘောပိုင်းအားနည်းချက်တွေရှိပါတယ်။သူဟာကွင်းလယ်ပိုင်းကနေပြီးအမှတ်မထင်အဝေးကန်ချက်တွေနဲ့လည်းကန်နိုင်စွမ်းရှိသူဖြစ်ပါတယ်။ဒါ့အပြင်သူ့ရဲ့ကန်ချက်တွေနဲ့အလိန်ခေါက်တွေကပြန်ပက်နောက်တန်းတွေကိုလှုပ်ရှုပ်စေပါတယ်စတိုဒါမြောက်ကစားသမားကတော့မန်ယူကွင်းလယ်လူဖရက်ပဲဖြစ်ပါတယ်ဘရာဇီးကွင်းလယ်လူဖရက်ဟာပြောင်းရွှေ့ကာလအတွင်းမှာရှတာဒိုးနဲ့အသင်းကနေမန်ယူအသင်းစီပြောင်းလာခဲ့သူဖြစ်ပါတယ်ဖရက်ဟာရှတာဒိုးနဲ့အသင်းမှာ 2013-2014 ရာသီကစတင်ကစားခဲ့ပြီးခြေစွမ်းပြနိုင်ခဲ့တဲ့ကစားသမားလည်းဖြစ်ပါတယ်ဖရက်ဟာရှတာဒိုးနဲ့မှာကစားချိန်အတွင်းပွဲပေါင်းတရာကျော်ကစားခဲ့သူဖြစ်ရာအတွေ့အကြုံရင့်ကျက်တဲ့ကွင်းလယ်လူပဲဖြစ်ပါတယ်ကွင်းလယ်ပိုင်းမှာဖန်တီးမှုပိုင်းအားကောင်းသလိုဖြတ်ထုတ်မှုပိုင်းကောင်းမွန်သူလည်းဖြစ်ရာပော့ပါနဲ့အတူကွင်းလယ်မှာလိုက်ဖက်ညီစွာခြေစွမ်းပြနိုင်မဲ့သူဖြစ်ပါတယ်နောက်ဆုံးကစားသမားကတော့လီဗာပူးကွင်းလယ်လူဖာဗင်ဟိုပဲဖြစ်ပါတယ်ဖာဗင်ဟိုဟာပြောင်းရွှေ့ကာလအတွင်းမှာမိုနာကိုအသင်းကနေလီဗာပူးအသင်းကိုပြောင်းလာခဲ့တာဖြစ်ပါတယ်။ဖာဗင်ဟိုဟာဝေးကန်ချပိုင်းကောင်းမွန်သလိုအကောင်းဆုံးဖန်တီးမှုတွေလုပ်နိုင်ခဲ့သူဖြစ်ပါတယ်။ကွင်းလယ်ကန်စစ်ကိုအဓိကထားကစားပြီးအသင်းဟန်ချက်ညီစေဖို့ထိမ့်သိမ့်နိုင်မှုပိုင်းကောင်းမွန်သူဖြစ်ပါတယ်။ဒီတစ်ပတ်စံတော်ချိန်ရဲ့အခစားရေဝန်းအစီအစဉ်ကိုဒီလောက်နဲ့ပဲရန်နာပါရစေ။ကြည့်ရှုအားပေးကြတဲ့ပရိသတ်များကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။